ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့အင်ဦးကြီးမှပေးထားသော Starlink Internet ပတ်တော်လုံးလှုပ်ရှားနေတာ short wave ပါတဲ့။ဆောပြပါဘုန်းနေသူရ။မင်္ဂလာပါရှင်။အခုအကြောင်းအရာနဲ့ပတ်သက်တဲ့ video file ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်တုံးသက်ပေးကြပါဦးရှင်။ဒီမနက်ပဲပတ်တော်ကိစ္စတွေနဲ့စကားပြောနေနေဧတကန်နေရဲ့အကျိုးအကြောင်းစီလျော်တဲ့အကြောင်းအရာတွေကိုအဲတော်တော်များများကျွန်တော်သိခဲ့ရတယ်အထူးသဖြင့်စကိုင်းတိုင်းမို့စကိုင်းတိုင်းထဲမှာရှိနေတဲ့ပသုံးလုံးဖြစ်တဲ့ပါလဖပအဖပကဖဒီကတချို့သောလှုပ်ဆောင်မှုတွေကပြည်သူတွေအပေါ်မှာမဂ္ဂစီနေဖြစ်နေရတယ်လေအများကြီးရှိကြတယ်အဲ့တော့ကျွန်တော်ပြောပြမယ်ဘာကြောင့်ဒီလိုပြောရလဲဆိုလို့ရှိရင်ကျွန်တော်တို့မြန်မာနိုင်ငံမှာအခုလက်ရှိစကိုင်းတိုင်းနဲ့မကွေးတိုင်းပေါ့နော်ပမာအများစုကြီးစိုးတဲ့ဒေတာပေါ့သူသဖြင့်များခင်ဗျားတို့ကျွန်တော်တို့ပဲအကုန်လုံးများစဉ်းစားကြည့်အရင်တော့စစ်တပ်ကိုအများဆုံးထုတ်ပေးတယ်ဒီဒေတာတွေနော်အခုစစ်တပ်ကိုတော်လှန်နေရလဲဒီဒေတာတွေနော်အဲ့ဒါကိုကျွန်တော်တို့တတိအရန်ချက်ဖို့လိုတယ်အခုဘာဖြစ်လာလဲဆိုတော့ကနေနေမှာဘယ်ဒေတာဘယ်ရွာတော့ကျွန်တော်မပြောတော့ဘူးဒေတာကံလုံုံရေးရကျွန်တော်မပြောတော့ဘူးเนาะအန်ယူဂျီဆိုရဖွေရနေပြီးတော့အင်တာနက်တွေဖြတ်တောက်ခံရလို့ဆိုပြီးတော့ Starlink တွေချပီးတယ်ဘယ်လိုဘတ်ဂျက်နဲ့ချပီးလဲကျွန်တော်မသိဘူးဘာဖြစ်လို့လဲကျွန်တော်အဲ့ဒီကပကဖတ်တယ်ကျွန်တော်အဆက်အသွယ်မရခဲ့လို့ကျွန်တော်မသိဘူးအခမဲ့ချပေးတာလားပကဖတ်တွေကပဲအန်ယူဂျီစီကပြန်ဝင်ရတာလားကျွန်တော်မသိဘူးဒါပေမဲ့ဒေတာရောက်တဲ့အချိန်ကျတော့အဲ့ဒေတာမှာရှိနေတဲ့ဒေတာကံတွေရောတော်လိုင်းရေးဖို့တွေရော PDF တွေရောအတွက်ကိုအင်တာနက်သုံးဖို့အတွက်တနာယီကို drive တစ်ခုကိုတထောင်နဲ့အဲ့လိုကောက်တယ်တနာယီကိုတထောင်ကောက်တယ်တော်လည်းရဲပေါ်လဲမချန်ဘူးကောက်တယ်အဲ့ဒါပကဖပါလာဖတွေရနေပြီးတော့ကောက်တာအဲ့တော့ကျွန်တော်တို့ဆိုလိုချင်တာကအစိုးရကချပေးတဲ့အရာကဘယ်လိုပုံစံနဲ့ချပေးတယ်ပြီးတော့လားစဉ်ကြီးတွေဘယ်လိုတွင်းတယ်ဒါတွေလည်းရှင်းရှင်းလင်းလင်းပြည်သူတွေမသိရအောင်ဒါပေမဲ့တုံးနေရတဲ့အင်တာနက်ကိုအသုံးပြုပြီးတော့ဟိုတုံးပြီးတော့တချို့တွေဆိုလို့ရှိရင်တချို့ရဲပေါ်လေးတွေမီတင်တက်တယ်အစီအွေထိုင်ရတယ်အဲ့ဒါလည်းပြန်ပေးရတာလေတချို့ရဲဘော်တွေမိသားစုနဲ့စကားပြောချင်းနေအဲ့ဒါလည်းပြန်ပေးရတာကဲရှင်ရောအဲ့ဒါတစ်ခုနောက်တစ်ခုရှိသေးတယ် Starling ကနေပြီးတော့ချပေးလိုက်တဲ့ဟာကပကပပါလဖတွေကချုပ်ကင်ပြီးတော့စီမံခန့်ခွဲတယ် Okay ยตนาไม่ရှိဘူးတခြားမိုဘိုင်းဒရိုက်တွေရှိသေးတယ်ဘယ်လိုမိုဘိုင်းဒရိုက်မျိုးလဲဆိုတာတော့ကျွန်တော်နံပါတ်တပီမပြောလို့ဘူးတခြားမိုဘိုင်းဒရိုက်တွေရှိသေးတယ်အဲ့ဒီလူတွေကိုလည်းငါတို့ကဆက်သွယ်ရေးဌာနကတာဝန်ခံမို့လို့မြို့နယ်ကဆက်သွယ်ရေးတာဝန်ခံမို့လို့ငါတို့ကတို့အန်ယူဂျီအစိုးရကတာဝန်ပေးရတဲ့လူမဟုတ်လို့ဆိုပြီးတော့မင်းတို့ကငါတို့ကိုအခွန်ဆောင်ရမယ်ဆိုပြီးတော့လာပြန်ကောကက်ရှင်ရော
ဘယ်လိုလုပ်ကြအဲ့တခြားနဝတ်တခြားနဝတ်တွေလှုပ်ထားတဲ့လူတွေဆိုလို့ရှိရင်တချို့တွေပေါ့ဗျာရဲဘော်တွေဆိုလို့ရှိရင်အခမဲ့စီဝိထိုင်မှာကြိုက်တဲ့လောက်ထိုင်အခမဲ့ပြီးကြတာတနာရီနှစ်နာရီသုံးနာရီကြာပလိတ်တွေအခမဲ့ပြီးကြတာအေးပါစနယ်ကိစ္စပြောမလားတနာရီပြောပြောနှစ်နာရီပြောပြော3နိုင်ပြောပြော2နိုင်ဆိုလို့ရှိရင်2000ကောက်တယ်3နိုင်လည်း2000ပဲဒါပဲအဲ့လိုစာနာမှုရှိတယ်ဒါပေမဲ့ပကဖပါလာဖတွေကသူတို့ရဲ့ Starlink ကနေပြီးတော့အနုကြီးကပေးထားတဲ့ Starlink ကနေပြီးတော့အခုပတ်စံကောက်တယ်ဒေသခံတွေရောဒေသခံတွေကိုဗျာကျွန်တော်ပြောတာကဒေသဟိုမဖြစ်မနေစီဝိုင်းနဲ့ပတ်သက်လို့အသုံးပြနေတဲ့ဒေသခံတွေပတ်စံကောက်တာ Okay ကျွန်တော် that's fine ကျွန်တော်အဲ့ဒါကိုကျွန်တော်မပြောလို့သေးဘူးဒါပေမဲ့တာမန်ပြည်သူလူထုအဲကျွန်တော်နည်းနည်းစဉ်းစားရတော့တာမန်ပြည်သူလူထုကဘလို့အကြောင်းအခုနာရေးလားတာရေးလားမိသားစုရေးရလားကျွန်တော်စဉ်းစားရတော့အဲ့လိုမှမဟုတ်ဘူးကျွန်တော်တော်လိုင်းရဲ့ဘော်ဆိုလို့ရှိရင်အစိုးရပေးထားတဲ့ Starlink တွေဗျဒီလားစင်ကြီးကိုအစိုးရကသွင်းပေးတာလားအိပကဘပါလာဖတွေကကိုယ်ပိုင်သွင်းနေတာလားဒီသူတွေရှင်းရှင်းလင်းလင်းမပြအသိမပေးဘူးချလည်းမချပြဘူးအန်ယူဂျီကလည်းမထုတ်ပြဘူးရှင်းရှင်းပြောလို့ရှိရင်စကိုင်းနဲ့မကွေးမှာအန်ယူဂျီကချပေးတဲ့ Starlink ဘယ်နှလုံးရှိပါလဲဆိုတော့အခုချိန်ထိကျွန်တော်တို့မေးလို့မရသေးဘူးအခုကဏီမှာ Starlink လက်ဆက်ကြောင်ကျော်သွားပြီအန်ယူဂျီကချပေးတာလက်ဆက်ကြောင်ကျော်သွားပြီsorry ကနေတာဖြစ်တယ်စကိုင်းတိုင်းမှာကျွန်တော်သိရတဲ့ information ရဆိုရင်စကိုင်းတိုင်းမှာအနုချီရဲ့အနုချီအစိုးရကိုနိုင်ကွာကိုတိုင်းချပေးတာလက်ဆက်ကြောင်ကျော်သွားပြီအဲ့ဒီရဲ့ဟာတွေကိုဘာလို့ဒေသခံတွေပြည်သူတွေကိုတော်လှန်ရဲဘော်တွေအချင်းချင်းကြားတွေရနေပြီးတော့ internet အသုံးပြုကဆိုပြီးတော့တဏှာကြီးကိုတစ်ထောင်ပြန်ကောက်တယ်ဆိုတာဖြစ်တဲ့တခြားသော network operator တွေကိုငါတို့ကအညွကြီးကတာဝန်ပေးရတဲ့ဆက်သွယ်တာဝန်ရှိသူတွေမှုလို့ဆိုပြီးတော့နင်တို့ကအခွင့်အဆောင်ရမယ်ဆိုပြီးတော့သွားပြီးတော့လုပ်တင်တာကျွန်တော်မေးခွန်းထုတ်ပါလိမ့်မယ်ဒါကအညွကြီးထဲမှာရှိနေတဲ့လူကြီးမင်းများကြားနိုင်နားနိုင်ပြည်နိုင်ပါစေလို့ပဲကျွန်တော်ပြောချင်တယ်ဒီစကားကိုကြားရတဲ့သူတွေအနေကြီးရလူကြီးမင်းများပို့ပြအောင်ပို့ပြပါအထူးသဖြင့်ဆက်သွယ်ရေးဝန်ကြီးဖြစ်တဲ့ကိုထင်လင်းအောင်စီတို့ဓာတ်ရိုက်ပို့ပြပါသူ့မှာတောင်းဝန်အကြီးကြီးရှိတယ်နော်အခုလက်ရှိသူဟိုသူဖြစ်နေတဲ့ကိစ္စတွေဟိုပါညာကျွန်တော်စိတ်ဝင်စားဘူးကျွန်တော်စိတ်ဝင်စားတာကအခုပြည်သူတွေအပေါ်မှာသူတို့ခံထားပေးတဲ့ပကဖပါလဖပါအဖတွေကကြီးကျက်နေတဲ့ Starlink ကို internet အသုံးပြုခွင့်ဆိုပြီးတော့ပြည်သူတွေစီကတနအီကိုတထောင်ကောက်နေရဲဘော်တွေစီကလည်းကိုတော်လိုင်းရဲဘော်တွေအချင်းချင်းကိုတထောင်ကောက်နေတယ်။ကဲဘယ်နဲ့လောက်ကြမလဲ။အဲ့ဒီဥဆောင်သူတွေအကုန်လုံးကိုကြီးလိုက်ပါ။ကားရီတဝီဝီနဲ့တိုက်တွေအကြီးကြီးအောင်ဆောက်ထားတာ။ကျွန်တော်မပြောချင်တော့ဗျာလက်ထက်မှာဟန်ချိန်နေတော့ပြူးနေတာပဲရွှေတွေက။ကျွန်တော်ပိုးတဲ့ပုံမပြောချင်ဘူးထားတော့အဲ့တော့
ကျွန်တော်တို့တော်လိုင်းရဲဘော်တွေကမြေပြင်မှာတကယ်ကိုတိုက်ခိုက်နေတယ်အသက်နဲ့ရည်ရည်တိုက်ခိုက်နေကြတာအဲ့ဒီပါတုံးလုံးကလူတွေကတချို့တော့ပါတုံးလုံးကလူတွေကိုကျွန်တော်ရင်းညွှန်းပြီးတော့ပြောတာတချို့တော့လူတွေကိုကျွန်တော်လုံးဝမပြောပါဘူးသူသဖြင့် ပါတီဆိုက်ကလူတွေကိုကျွန်တော်တိုက်ရိုက်ပြောတာပါခင်ဗျားတို့တင်းနေတက်ဘူးလားစစ်သုံးမျိုးပုံကြည့်တက်ဘူးလားမကြည့်တဲ့အသိမင်းပဲဇန်သူအိတ်ထဲကနေခင်ဗျားတို့အိတ်ဒေတာရဲ့စစ်သုံးမျိုးပုံရရဲဆိုရင်တော့ခင်ဗျားတို့အိတ်စစ်သုံးမျိုးပုံအတုံးပြုတ်တက်ရလားကျွန်တော်ရှင်းရှင်းလေးမိတယ် ရန်သူတွေကရတဲ့ပစ္စည်းတော်မှာခင်ဗျားတို့အသုံးမပြုတ်တတ်ဘူးဆိုလို့ရှိရင်ခင်ဗျားတို့ဘယ်လိုလုပ်ကြမှာလို့ခင်ဗျားတို့တနကြီးခါးချထိုးပြီးတော့ရွာစဉ်ရိုးချခင်ဗျားတို့ရှောက်ပြနေုံနဲ့တော့ခင်ဗျားတို့အုတ်ချုပ်ရေလုံနေပါတယ်လို့ခင်ဗျားတို့နာမည်တက်လို့မရအောင်ကျွန်တော်ပြောချင်တာကတချို့ကိုပြောတာနော် ပါကပါပါလာဖပါအဖာတွေအကုန်ကျွန်တော်မပြောလို့ဘူးเนาะအကုံလုံးကိုကျွန်တော်မပြောလို့တချို့တကယ်ကိုရွရွရှင်ရှင်နဲ့တကယ်ကိုတိုက်နေတဲ့မြေပြင်ကမြေပြင်ကရဲဘော်တွေလက်ရည်တပင်းတိစားတယ်လက်ရည်တပင်းတိတိုက်တယ်လက်ရည်တပင်းတိနိုင်ငံရေးတွေကစစ်ရေးတွေကဟိုလေလာသင်ယူတယ်အဲ့ဒီ NLD ကလူတွေရှိပါတယ်စုနယ်တွေမှာရှိတယ် ဒါပေမဲ့တချို့နယ်တွေမှာမရှိတာကိုကျွန်တော်ထောက်ပြချင်တာပါအဲ့ဒါကိုကောက်ကွယ်သိဖို့လိုတယ်အဲ့တော့ကျွန်တော်ဆိုလိုချင်တာကခင်ဗျားတို့တွေကပြည်သူစီကနေပြီးတော့ပတ်စံနဲ့ရံပုံငွေအဖြစ်အစိုးရကချပေးလိုက်သလားဆိုတာလည်းခင်ဗျားတို့ရှင်းရှင်းလင်းလင်းမပေးဘူး เนาะခင်ဗျားတို့အန်ယူဂျီအစိုးရကနေပြီးတော့ချပေးလိုက်တဲ့စတားလင်းဆိုလို့ရှင်ဒါကရှင်းနေတယ်ဗျာပြည်သူအစိုးရကပေးတာဗျာပြည်သူဂျန်ပုံငွေနဲ့ပေးတာပေါ့ဒါရှင်းတာပဲတိတ်ရှင်းတဲ့ဟာအိတ်သက်ရှင်းတာဘာမှမရှိတော့ဘူးလာစင်ကြီးဘယ်သူသွင်းနေလဲပြည်သူအစိုးရပေးတာပြည်သူအစိုးရသွင်းမှာပေါ့ခင်ဗျားတို့ကဘာလို့စကားကောက်စရာလို့လဲ တို့မို့ခင်ဗျားတို့ဒေတာမှာတော်လိုင်းရဲဘော်တွေအတွက်ကိုခင်ဗျားတို့အင်တာနက်အသုံးပြုဖို့တို့မို့ဒီ social media ရောကျွန်တော်တို့အရေးကြီးတဲ့သတင်း information တွေတော်လိုင်းရဲဘော်တွေနားလည်ဖို့နားထောင်နိုင်ဖို့ခင်ဗျားတို့လုပ်မယ်ဆိုလို့ရှင်တခြားနေ့လည်းနေသုံးမရဘူးဥမာခင်ဗျားတို့တော်လိုင်းရဲဘော်ဒီကိုဘာဖြစ်လို့ တဏှာကိုတထောင်အောင်ကောက်ပါတယ်ကျွန်တော်တော့မေးခွန်းထုတ်ပါမယ်ကျွန်တော်ပြောတာလွန်နေဆိုလို့ရှိရင်ကျွန်တော်ကိုတားရိုက်လာပြောပါတားရိုက်လာရှင်းပါကျွန်တော်စီမှာတက်တည်တက်ကြရရှိတယ်နော် ကျွန်တော်ဒီကိစ္စကိုခုလိုလိုင်းမမှာတက်ပြောရတာလေသိပ်ပြောခြင်လုံးအကြီးလို့ပြောနေတာမဟုတ်ဘူးကတချို့သောအစိုးရလူချင်းများကတချို့လို့ကျွန်တော်အများနဲ့သုံးတယ်နော်အလူတိုင်းကိုကျွန်တော်မပြောဘူးနော်အဝင်ကြီးရေ ဒီမှာတော့ဒီလိုဖြစ်နေပြီဒါလေးတော့ဒီလိုလိုအခြေအနေရှိတယ်ဆင်းဖြစ်သွားတယ်ဘာမှပြန်မလာဘူးဘာမှပြန်မပြောဘူးဝင်ကြီးရေဒီကိစ္စကဒီလိုဖြစ်နေတယ်ဘယ်လိုဖြစ်တာလဲကျွန်တော်ပြန်ပြောပြအောင်ဒီမှာမြေပြင်ကတော့ဒီလိုဖြစ်နေပြီဆင်းဖြစ်သွားတယ်ဘာမှပြန်မပြောဘူးတချို့လိုပဲကျွန်တော်သုံးတယ်နော်အကုန်လုံးကျွန်တော်မသုံးဘူးနော်
Dilo mimi ma pipi ni de pia tanari ko. Cenaruwa bece nega tempia. Lima mata pioro le. Lima mata pioro esu biro cenaruwa tapi dekhan. Todo tete ini nak buat mana? Tapi apa yang lalu? Apa lalu macam yang aku? Tercuri mah? Tercuri aja nado. Apa malu? Ada aja nado apa lalu am? Kemana lori? Tuh tu pin. Anu juga luji memia. Ushang pekai ni de, luji mimya, kota saya data, tanya si data mah sini de, patung nuni ku, tenjang pibu, tama mahu, piupin piupin bu, cenderu kari lau mah dia, petuan, piang dia de, tidur dia, piang ni biru, piang ni biru solusin, piang hutin. Garu parti mac, garu energi mac di dalam ini mac, usang lom ni dah. Adi aswari, cenderu cepat, tinggi. Aku pilih ni dah, tang jauh tu yang ni, daya tang jauh ni dah. Sekarang sih kah, beli dia tang jauh tu cenderu yang ni, di dalam ini dia. Sekarang sih kah, bapa ini leh suruh. Nanti awak nasi terkhun ni kah ni, anak tinggal ini deh, pisang terkhulung ah. Anak di parti ni sete ni, pete, pergi pakar wah suruh. Sekarang sih kah, mana pih? Jangan lori sana pih, sana itu pih ajar le. Nasi orang nak kah tahu ni dia pih jalan, pih ajar le. Orang nak kah tahu ni pih ajar le, ti. Energi mempunyai. Lalu energi pola. Energi usahmu apa yang kena nama? Cenderung titi memane. Nangnya negara, timat piwa me. Promise legitimacy bo, legitimacy cepu adua. Cenderung alam was bet lebih. Bawa untuk apa be? Nangnya ini punya mana? Dekai lalu dana. Kami anuji dia masuk, lalu sun thana ucapan piawa masuk, nangnya ini thana lah. Lajat mesi sore hau cukai miro, sekarang sih kau orang thunha lah. Dasar ini thana ni, lalu malu dah, lalu barai. Jilid kau ni lulus sih lah, siapa? Amiaji. Adi dia mah nyonya muri. Yang kuat de, ambil terus ni, mera tuan mone, wongji wong le de, ikanu jilek kono ya lu. Kepelu lu cakap, lu ke PDF ka, cizan masih lu, dimisingu, cenderu posambu atuaku. Mione pakai pasima, cizan tawa yare. Mereka pakai apa? Jisang apa yang cahpi le? Di tu pasal ni cahpi dah mahal la. Jangan mila mika, sisi ni yuyu libe. Senja jaba, senja jaba. Mereka piye dia tu? Kau nak leong? Piye ni dia tu? Kau tengok ni me. Pelafon itu pih, si mana kau kerja apa? Cenaruwa tak halal le, dia diusah biar tak halal dia diusah biar tu. Cenaruwa si dia malah tu lu mahu ubi, cenaruwa. Cenaruwa energi semua si dia malah tu lu mahu. Cenaruwa lu kahiyu ada,
tapi macam aku si dia malah tu lu jenar kan yang ada tu semua si dia malah tu lu jenar macam pilih ni, ni usir apa pilih ni? Jawapan ni jenar orang nuansa tunjuk lagi pilih ni. Energi soalan nuai lalu pilih ni. Jenar orang, nasi pilih ni dia, cini dia, kau nunggu, ni bimak dia pilih ni dia. เจ้าสิ่งมันอุ้งส่งเป็กไก่เนี่ยดูดีก็ข้ากันนั่นตีบุไม่อยากจะรู้อะไรนี่เป็นสตาร์ดีก็ดูงาตามวิราเวดิลูพิโอราเวมันลุตีจิลุไม่อยากบอกเจ้าหนูบริฟายมีอะไรรู้อะไรแต่เดี๋ยวคุณที่สาวตัวเมื่อสูรุษเสียงดาวมา จันนรุลูเตียวก็พิโอ้จันนรุเปลี่ยนมีดอกก้าวหน้าชัดเป็นอะไรอะไรอะไรมาเล่าหน่อยมุสลูเซนนอเลยอู้มาสาวนี่ร้อนเลยครับนะทั่วเลยบอกนะที่เราหงามาเล่าหน่อยเราหงาตาวมันมีอยู่ไหนเราทั่วเลยบอกตาวมันอยู่ไหนเราเลื่อยไปเลยบอก Terus belau di ni nak kena cerita nak naale deh. Terus bawa di sini naale. Mita tu di sini naale. Cerita naale deh. Tapi me si ini nangen iku. Titi bapa. Kuelu ebi do cerita lo tonton hai mulu deh. Si iku cuman cerita jepe tada lewam. Ko awsi tamaro kuelu si malah cerita jepe tada lewam. Ari lupa, awak siapa tadi? Pipian ni dek, cini lupa, pipian tak kain dua macam ni. Aku pido awak soi pa, pa kapa, pa lapa, pa apa pelar. Pido dega ni pido, alu, kumpul ni dalam urusan ni. Kamu ada pipian tak kain dua macam ni? Ngaruh a, arah pelu lupa ya, udah bapa tanya, malu awak ni. Cenap apa cina? Diluga, diluti aku. Anak di muk ni apa dah? Tiga le, terdengar senyum weh mah. Tahun ni pih terdengar senyum weh mah. Melayan negun le tu tu ku jenah tu tu yalah. Ada apa balas lor? Padang lor ni kisah. Eh tangjau, sekarang siapa ni biro? Cuma ada tangjau, ane dia bukan lah, no. Elo, dia kau jen pih le, ane ane ujar. Tak mesti tu dia kak. Balai papi pilih le suka. Tak ada. Tidu dega ni biro berpian le juga. Tiap kali pasu le terpomi. Jadi lah. Ada solusi. Tenaga kerja tu biro. Tidu dia siapa? Papi lu tak ada ni. Hilah hau na lalu ni dah. Tapi curi lalu ni jadi, no? Aruah, aru soya kuega ni biar, tamu biar ada lulu desu biar. Tapi soi kaca thulah. Tengah pada lulu eh biar. Channel lulu ya macam mana berod ni meroh. Jadi kalau jadi kalau seni koma seni jaga sulur, belum jaga ni, jangan belajar naga. Tidu usoi apa ni ka? Tidu usoi solusi, usoi tidak lalu. Tenaga kerja tu siapa lula? Tidu kau ini apa ni solusi ni? Tidak saya. Loke PDF ini, lalu ada tipe si, si kongsi kita ni dah tapoi tapoi ni mah. Usah mukhan aja PDF, nolai kahangan aja PDF, pan mukunya ni dah aja PDF, benih aja PDF. Caya tawangku, cipen tuan sangat bulu deh.
Eri lube. Ngaru la auga mahote, ngaru energy la auga mahote, a pwede, pite, a twat. Dita kwede go, twat idome, so le luri a poma. Chizangu, toma bebe. Alo yang chaja. Araya, jangu. The yopian loneva. Dago Jano Joshin Naga Bang Naku Pite, but a mother banga Sadway Ganago Go Tolay Yevoriwa Machan Tanayu Pesant Tom Asua Chapi, no Starling, don't you be door, Tanayu Pesant Tom Kong To the other check. Don't I ever got missing for my solution on my Jizan or Tomo baby Jizan go young. That's just you know. That's all the sepium. Naruga energy got to do down one city, to do down one big hand. ညိုနယ်ပေါ်လောကညိုနယ်တယ်လောကအခြေရတယ်လောကစသဖြင့်တောင်ပေးခံရတယ်လူတွေအဲ့တော့အဲ့ဒီဒေတာမှာရှိနေတဲ့စီဝိုင်းလုပ်ငန်းတွေငါတို့လာခွန်ပေးငါတို့လက်အောက်မှာမဟုတ်တဲ့လူတွေလာခွန်ပေးကောင်းနေတယ်တယံဇာတာပေါ်မှာကောက်တာကိုကျွန်တော်မပြောဘူးနော် ဆိုင်နေပေါ်မှာကောက်တာစီဝိုင်းလုပ်ငန်းတွေပေါ်မှာကောက်တာပြောတာအဲ့ဒါတွေကပြည်သူရဲ့မေတ္တာကိုကျွန်တော်တို့ခံယူနေတာလားပြည်သူကထောက်ခံမှုကိုရုပ်ရော်အောင်လုပ်နေတာလားဆိုတော့ကျွန်တော်တို့ဥဆောင်နေတဲ့ ကျွန်တော်တို့အန်ယူဂျီလူကြီးမင်းနေတိတ်တိတ်ဆဆဆင်စားတင်လို့ကျွန်တော်ထင်တယ်။ဒါကြောင့်လဲဆိုလို့ရှိရင်ဒီလိုအခင်းကျင်းတွေကတုံးနှစ်တာကာလကြောလာပြီးပြည်သူတွေမှာလဲပင်ပန်းနေပြီ။ငတ်လဲငတ်နေပြီ။အချက်တဲလဲအများကြီးကျုံနေပြီ။ဒီလောက်အားနဲ့တောက်ခံပေးထားတဲ့ပြည်သူတွေအပေါ်မှာမေတ္တာ ပြက်အောင်တော့လုံနေတဲ့လူတွေဆိုလို့ရှိရင်ထိထိရောက်ရေးပြီးပါမေတ္တာပြည်သူမေတ္တာပြက်အောင်လောက်တာကကျွန်တော်တို့တော်လိုင်းအစိုးရအပေါ်မှာပြည်သူထောက်ခံမှုရုပ်ရောက်အောင်လုံနေတဲ့လူတွေဆိုတာကိုတော်လိုင်းအစိုးရကလူကြီးမင်းများသဘောပေါက်တယ် ဥဟာထောင်းလိုက်ပဲကနင်းလိုက်ပဲကထောင်းလိုက်ဥဟာနင်းလိုက်နဲ့ကျွန်တော်တို့ကအရှိကိုမရောက်တော့ဘူးအခုကဖြစ်နေတာဥဟာထောင်းလို့ဖြစ်လိုက်ပဲကဟိုကဘုရားနင်းသွားပြန်ပြီအပဲကထောင်းလိုက်ပြန်ပြီတခါဥဟာနင်းနေသွားပြန်ဘယ်လိုလုပ်ကြမလဲကျွန်တော်တို့တော်လိုက်တယ်ဒီတော်လိုက်ဘယ်လောက်ထိကြမလဲပြည်သူတွေမေးတဲ့မေးခွန်းစကားတစ်ခွန်းအမြဲတမ်းရှိတယ်ဒီတော်လိုက်ဘယ်တော့ပြီးမှာလဲ ငါတို့ဘရော့အင်ပြန်ရမှာလဲဆိုမေးခွန်းကိုဖြေချနိုင်မှုအတွက်ကပါးစပ်နဲ့မရအောင်အလုံနဲ့တက်တည်ပြကြပါအလုံနဲ့တက်တည်ပြဖို့အတွက်ဆိုရင်ပြည်သူတွေထားခဲ့တဲ့မေတ္တာကိုပျက်စီးအောင်လုပ်နေတာက ကျွန်တော်တို့တော်လိုင်းအစိုးရရဲ့ဂုံတိတ်ခါကိုကြာစင်အောင်လုပ်နေတဲ့လူတွေဖြစ်တယ်ဆိုတာကိုဥဆောင်သူတွေသိပါစေအဲ့ဒီလူတွေကိုဖယ်ရှားရှင်းလင်းရမယ်ဆိုတာကိုလည်းလုပ်ပေးပါဒီနေရာကနေကျွန်တော်တောင်းဆိုပါတယ်ဒီနေရာကနေကျွန်တော်တင်ပြပါတယ်အားလုံးကိုကျေးဇူးတင်